ဂျိုးဝင်းနဲ့တက်ဂရိတ်နဲ့ပြက်ကြရင်တော့အတွက်သူကြီးပါစေလေကိုကကိုငယ်ရမယ့်ကိစ္စကိုကိစ္စဆိုတော့ကိုအဲ့အလုပ်လုပ်တာပါလို့ fan service အရင်ကောင်းတယ်ဘာလို့ကောင်းလဲဆိုတော့ဟိုမင်္ဂလာမင်းလေးမှလုပ်တော့ဟာလေဟိုတယ်ကနေပြီးတော့ပွဲနေရအောင်တော့မှကားနဲ့ဂျိုးပေးမယ်ဆိုတော့မဟုတ်ဘူးရဲ့လမ်းလျှောက်ပြီးသွားပြီးတော့ဒါတပုံရိုက်ပေးမယ်အဲဖန်နေနဲ့နှုတ်ဆက်မယ် the service ပေါ့နော်ခုနလည်းကလေးလေးနေအောင်ကိုကျထောင်ဖန်နဲ့အာတွေ့ရနဲ့ဒီမှာအယုတ်ဝယ်ပြီးရဲ့ဒီနေပြည်တော်ရောက်နေတာပါကျွန်တော်တို့ဒီဇေဂရီအမခန်စင်ရွှေရနာဆိုင်ရနေမှာဒါ၃ရက်တာဈေးရောက်ပွဲတော်ကြီးလာလုပ်ပေးတာပါနေပြည်တော်နဲ့အနီးတစ်ဝိုက်ကစိန်ချစ်သူတွေအတွက်မငယ်လည်းပြောပြပါအောင်ဟုတ်ကဲ့အခုနေပြည်တော်ရဲ့ဒီဂျန်ရှင်စင်တာမှာစိန်အီဂရီကဈေးရောက်ပွဲတော်ကြီးလာကြပါနေတာပါဒီနေ့ကတော့နောက်ဆုံးနေ့ပါအလုံးလာကြည့်ဖို့ဖိတ်ခေါ်ပါတယ်စင်ဂီယာဒါတမျိုးသွားတိုင်းပလန်အစ်တတွေနဲ့ဝယ်သူအတွက်အမြဲတမ်းပိုကောင်းမဲ့အစီအစဉ်လေးတွေအမြဲတမ်းအနောင်းလုပ်ပါတယ်အဲဒီအရှင်အခောက်တီတုံးကဆိုလို့ရှိရင်လေပုံမှန်ပေါ့နော်အလဲအယောင်းကလဲလဲယောင်းယောင်း 1% နေထားနေပြီးတော့မှအဲတရင်ကောင်းလေးအနေနဲ့လာလဲလို့ရှိရင်တစ်နှစ်ပြည့်ပြီဆိုရင် 2% လာယောင်းလို့ရှိရင် 1%အောင်နည်းပြပြီဆိုရင်လာလင်းရ 4% ရောင်းလို့ရှိရင် 2% အမြက်အစီစဉ်အစ်စ်ပြောင်းလဲချောင်းကိုကြီးညာပြီးပါတယ်။အဲနောက်တစ်မျိုးရောက်တဲ့အခါကျပြန်တော့လေဒီအမြက်အစီစဉ်တွေကအရင်ရှိသမျှဝယ်ယူခဲ့ပြီးသမျှအကုန် any voucher ကိုအကျုံးဝင်သွားပါတယ်ဆိုပြီးကြော်ညာပြီးပါတယ်။ကျိုးစရာကြီး။အမြဲတမ်းအစ်စ်အစ်စ်တော့ customer ကိုလုပ်ပေးတာ customer ဟုတ်တယ်။အာဒီတစ်ခါအတွက်ကြတော့ September 1ရက်2ရက်3ရက်ဒါအတွင်းမှာဝယ်ယူသူတိုင်းအတွက်ဒါရန်ကုန်ရှိုးရုံးကြီးမှာပဲဘိုးဘွယ်နေပြီးတော့ဈေးရောက်ပွဲတော့မှာပဲဘိုးဘွယ် online live ဈေးနဲ့ chat box ထဲမှာပဲအပီးဘလိုပဲလှုပ်လှုပ်ပါဒီ3ရက်အတွင်းမှာဝယ်ယူတဲ့သူတွေကနေအများဆုံးဝယ်ယူတဲ့သူကို7,500မင်းနိုင်ရမလို့ပဲနဲ့ကျေးဇူးတော်မြတ်ပါပါအဲပြီးလို့ရှိရင်လည်း5,000ဝယ်ယူသူတိုင်းအတွက်ဒါ coupon တစ်စုံနဲ့7,500ပို့စုစုပေါင်း7,100ကျေးဇူးတော်မြတ်ပါပါဒါကတော့ဒါစင်ကြီးရဲ့ဒီနှစ်အတွက် top fan တွေအတွက်1,000ဝယ်ယူသူတွေအတွက်4ဒါစုစုပေါင်း7,500ထဲရမှာဒါဝယ်ယူသူတွေအတွက်ဒါပထမဆုံးအကျင့်ကျေးဇူးတုံ့ပြန်ပါပါပြောစရာကြီးဒါတစ်နှစ်လုံး9,000ပြင်ကိုမာဒီနေ့1/3 September 1/3ခုနမငယ်ပြောသလို live ကပဲဝယ်ဝယ်เนาะဘယ်ရပဲဝယ်ဝယ်တနိုင်ငံလုံးမှာရှိရလူတွေကတရားခန်းစားခွင့်ရှိခန်းစားခွင့်ရှိရဲ့ပြောစရာအကယ်၍မပေါက်ဘူးဆိုလို့ရှိရင်လည်းဒါတစ်နှစ်လုံးစာရဲ့3,000ကျန်သေးရဲ့အဲ့အတွက်ကြောင့်ဒါအကြိတ်ကြိတ်အခက်ခါအထက်ထက်ချင်းခုံလို့ရတယ်ပေါက်သွားတဲ့သူကိုလည်းမပေးဘူးပေါက်သွားတဲ့လူကလည်းဒီ3,000 9,000နဲ့မှပြန်ခန်းစားခွင့်ရှိတယ်တစ်နှစ်လုံးအကျုံးဝင်နေမှာပဲဟုတ်ပြောစရာကြီးဟုတ်ကဲ့ဆရာတော့အဲ့တော့ဒီမှာစိတ်ဆက်ဆက်တွေလည်းတွေ့ရတယ်ဟုတ်ကဲ့ customer တွေကကိုယ်တိုင်စစ်ပြီးတော့အားယုံကြည်ရအောင်လေဟုတ်ကဲ့ဒါတော့အမြင်လေးလည်းပြောပြပါအောင်ဟုတ်ကဲ့ဒါယုံကြည်ရတာပေါ့ 100% ယုံကြည်အောင်လုပ်ပေးထားတာလေအပြီးရဲ့ခါကျတော့ဒါဒီအခုမှဝယ်တဲ့လူမှမဟုတ်ဘူးအရင်တော့ဝယ်တဲ့လူဘောက်ချာနဲ့ပဲဖြစ်ဖြစ်ပြန်လာပြီးတော့မှစိတ်ပြန်လာစစ်ချင်းတပါဆိုလို့ရှိရင် free ထုတ်ပေးအဲ့ဒါလေးလည်းရှိရဲဆိုတော့ဒါယုံကြည်မှုကတော့ 100% 110 ပေါ့နော်ပို့တာပေါ့ဟုတ်အဲစိန်အီဂရီနဲ့စိန်ဆစ်ဆက်ဆိုတော့အခုမှမဟုတ်ဘူးအရင်ကလေးကတွဲပြီးတော့မြင်ကြတာပေါ့နော်အဲစိန်အီဂရီမှာဆိုလို့ရှိရင်ဒါကမ္ဘာဥရောပနံပါတ်၁စိန်ဆစ်ဆက်ကြီးတွေရွှေဆစ်ဆက်ကြီးတွေနဲ့စစ်ဆေးပြီးတော့ဝယ်သူတွေကိုရောင်းချတယ်ဆိုတော့ဒါဟိုအရင်ကလေးကတည်ပြီးသားပေါ့နော်အဲအခုနေပြီးတော့လာတဲ့အခါမှာလည်းစိန်ဆစ်ဆက်ကြီးပါလာပါတယ်အရင်ကဝယ်ထားတဲ့လူတွေလည်းစစ်ချက်ကိုလာပြီးတော့ free ထုတ်လို့ရပါတယ်လို့အဲ့တော့အခုလေးဒါစိန်ဂရီကနေပြီးတော့ပေါ့နော်ငကတ်သိငါကတည်းကဝယ်ထားလို့ပြရအောင်အာအဲ့ဒါဆိုသိငါတော့နေမှာဒါဆိုရင်ရှင်းခုံလို့ရပြီเนาะဘယ်တော့ဝယ်ထားလဲကျော်မန္တလေးမှာဝယ်ပြသွားတာပေါ့เนาะကြီးကြီးကြီးနဲ့ကိုလည်းလိုချင်လား GI ဆိုပိုစိတ်ဝင်စားတာပေါ့เนาะအဲပြီးတော့စစ်ချက်တွေပါရင်းနေဆိုတော့လေအဲပို့ပြီးတော့စုံကြည်တယ်စိတ်ချတယ်ပြီးတော့ငကိုတွေကလည်းကြောက်မြတ်ရင်လာကြိုက်တယ်လို့ဆိုတော့ဟုတ်ဝယ်ပြတာပါဟုတ်ဟုတ်ကဲ့ဟုတ်ကဲ့သဘောကျလားကိုတိုင်ဟုတ်သဘောကျပါတယ်ဟုတ်မဝယ်ထားလေးပါလာပါတော့မင်းရဲ့ဗီဒီယိုကိုပြလာတာပေါ့ဟုတ်ကဲ့ပါရှင့်အဲ့တော့အခုတော်တော်တွေ့ရတယ်ဟုတ်ကဲ့နည်းနည်းပြောင်းလာတွေ့ရအောင်ဂျိုးဝင်းနဲ့တက်ဂရိတ်နဲ့ပြက်ကြရင်တော့အတွက်သူကြီးပါစေလေကိုကကိုငယ်ရမယ့်ကိစ္စကိုကိစ္စဆိုတော့ကိုအဲ့အလုပ်လုပ်တာပါလို့ဟုတ်ကဲ့ပါပြောင်းနေတာ fashion trend တွေကိုသဘောကျရတယ်မှာပါလားပါပါပေါ့ဟို update ဖြစ်အောင်လုပ်ကြည့်ရယ်လုပ်ကြည့်တာထက်လုပ်တယ်လေးလာတယ် color palette တွေ color trend တွေ trending ဖြစ်တာတွေကိုလေးလာတယ်ပေါ့နော်ဟုတ်မယ်ငယ်တော့ကျွန်တော်ကဟိုလေ
public look attract တာကျွန်တော် decent look ဆိုပြီးတော့ကျွန်တော်ကဒီ clean look အနေနဲ့ဒီ host ရောက်နေကိုကျွန်တော်ကြိုက်လဲကြိုက်တာကိုဝစ်စင်ရတာပေါ့နော်တကယ်တော့အပြင်မှာနေလို့ရှိရင်တကယ်ကိုပေါ့ပေါ့ပါပါနဲ့အဲ့လိုမျိုးလေအဲဗာလဲတီ t-shirt လေးဝတ်တာတော့အဲ့လိုမျိုးလေးပဲဝတ်တာတော့ကြိုက်တယ်ပေါ့နော်ခုနကညီမလေးပြောတဲ့ခုန look ဆိုလို့ရှိရင်ဘယ်လို change ဖြစ်တာလဲဆိုလို့ရှိရင်ဒါdesigner Shadra ရဲ့ဒီအပေါ်က jacket ကို inspire ယူပြီးတော့ကိုရဲ့မန္တလေးက David ရဲ့ makeup artist No ရဲ့ပေါင်းပြီးတော့လုပ်လိုက်တာပေါ့ဟုတ်ဟုတ်ကဲ့ငယ်ရောကိုကျော်တော်အောင်လည်းအဲ style တွေသဘောကျတယ်ကိုရိုင်းလည်း live တော့ကြောက်ပြပါအောင်ဟောအချက်ရှိတော့လေဟို blue wave wave တော့အဆင်ပြေရယ်အဲ suit ညဆိုတော့လဲဒါ gentleman look ဖြစ်တယ်အဲလူငယ် style ဆိုတော့လေပုံစံလေးတစ်မျိုးလေးပြောင်းသွားပြီးတော့တက်တက်ကြွကြွလန်းလန်းဆန်းဆန်းပုံစံမျိုးလေးပေါ့ဆိုတော့အရက်ရှိတဲ့အတွက်ဘာဖို့ဝေးအစဉ်ပြေလို့မြင်ပါကျေးဇူးတင်ပါတယ်ရှင်ပါအရက်ရှိတဲ့အကောင်းချင်းပဲပေါ့အတားဘာလို့ပြန်ယောက်ျားလေးတယောက်တော့အရက်ရှိတာကြကြည့်ကောင်းအဲ့လိုမျိုးတီးတဲ့ငါ့ကိုငါ့ကိုကိုယ်ထပ်ပါစေတော့ဆိုတော့ရည်ရွယ်ချက်မဟုတ်ဘူးပေါ့လေ it depends on the situation ပေါ့လာမဲ့အခြေအနေတွေပေါ်မူတည်ပြီးတော့ကိုယ့်ရဲ့စိတ်အခြေအနေရရလဲနောက်နှစ်နာရီတွင်လည်းဘလို့ပြောင်းသွားမယ်ဆိုတော့မသိသေးဘူးလीเนาะအဲ့တော့ trend ဆိုတာလည်းဘလို့ပြောင်းလာမယ်ဆိုတော့လည်းမသိသေးဘူးပေါ့လေအဲ့ဒါပါပဲဟုတ်အဲစင်ကြီးမှာတော့ဘယ် look အတွက်ဖြစ်ဖြစ်ပေါ့ design နေရတော့အဆုံးရှိပါတယ်အဲသူ့အသက်အရွယ်သူ့အဝတ်အစားပုံစံနဲ့ live ဖတ်မယ်ဟာကြီးအများကြီးရှိပါတယ်ယောက်ျားလေးအတွက်ကော main girl အတွက်ကောလာရောက်ကြည့်ရှုကြဖို့လည်းဖိတ်ခေါ်ပါတယ်ဟုတ်ပါတယ်ဟုတ်အမြင်လာဝယ်ပါလို့ချိန်မိသေးတယ်လို့အဲပြီးတော့ဒီ1 2 3တရညနေရနေ့3ရက်နေ့ဝယ်ထားရတဲ့တွေအတွက်လည်းဒါဒီတင်းကောင်းပဲလीเนาะ cash bank 50ပြန်ပေးမယ်ပြီးလို့ရှိရင်လည်းဒီငွေ3,000နဲ့မှလည်းပြန်ပါမယ်ဆိုတဲ့အခွင့်အရေးတွေဟာတကယ်ကိုပြောစရာကောင်းတယ်အဲဝယ်ရတာကဟိုယုံကြည်မှု 100% ရတယ်လို့ထပ်ပြီးတော့ကျေးဇူးတုံ့ပြန်မယ်အစီအစဉ်ရှိနေတဲ့အတွက်အဲဒီ sale agree ဆိုတာလေးကစိတ်ထဲမှာစွဲနေရပါလीเนาะအဲညပြောင်းမှရှိတဲ့ချရတဲ့ယဒနာမျက်နှာတို့ကြီးအကုန်လုံးလာခဲ့ကြဖို့ဖိတ်ခေါ်ပါတယ်ဒီနေ့ကတော့နောက်ဆုံးနေ့လေးဖြစ်တဲ့အတွက်ကြောင့်အခုအချိန်ကနေဆိုနေတွက်လောက်ခဲတော့အချိန်ရှိရတယ်နော်ဆိုတော့ဒါမဝင်တဲ့သူတွေအတွက်လည်းဒါ top fan လေးဖြစ်ယုံလေးနဲ့ top fan ဖြစ်ယုံနေမကအောင်ဒီအနောက်က photo booth မှာတပုတ်လေးလာရိုက်ယုံနေလေဒါ top fan တိတ်တထောင်ရမယ်ကုကိုလေးကိုညာထုတ်ပြီးနေပါရဲ့စိတ်အပြေကတော့ဒါဟိုအရှင်းနှစ်တွေကလည်းလေ top fan တွေအတွက်ကစိတ်ငကက်တီကျေးဇူးတုံ့ပြန်ခဲ့ပြီးပြီပေါ့နော်အဲဘာမှဝယ်ယူစရာမလိုဘဲနဲ့စိတ်အပြေရဲ့ page ကို like and share လုပ်ယုံစိတ်အပြေရဲ့ live တွေကို share လုပ်ယုံနေတယ်အဲဒီလိုမျိုးကျေးဇူးတုံ့ပြန်ပြီးရပါအချိန်ဒီကုန်အဲ phone page တွေအကုန်ခံပြီးတော့ကြည့်ရှုတဲ့လူတွေကိုဒါတကူချစ်မြတ်တာကိုကျေးဇူးတုံ့ပြန်ခြင်းတဲ့အတွက်ကြောင့်ပါဒီနေ့အတွက်ကတော့ top fan တွေအတွက်ကတော့စက်သိန်းပေါင်း1,000ပါဒါတော့တရားလေဒါကျေးဇူးတုံ့ပြန်ပြီးပါရဲ့နော်ကိုကိုကိုတိုင်းကျေးဇူးတုံ့ပြန်တဲ့အစီအစဉ်မှာပါတဲ့အတွက်တကယ်ကိုပီတိဖြစ်ရပါတယ်။နောက်ဆုံးမေးဖို့ကတော့တစ်ခုတည်းငယ်ခုနကကိုကျော်ထက်က fan service အရန်ကောင်းတယ်เนาะအခုဆိုလည်းခုနကကလေးတွေအတွက်လည်းကောင်းရုပ်တွေပါလေလိုပဲဒီ page နေရာလေးကနန်းငယ်လေးခုနကပဲရှေ့ပွဲမှာလည်းပြုတ်ဆိုတော့ပြောပြပါအောင်ဘယ်လိုလဲမြင်လဲဟာအခုတည်းသူက fan service နေတယ်ပေါ့ fan service အရန်ကောင်းတယ်ဘာလို့ကောင်းလဲဆိုတော့ဟိုမင်္ဂလာမင်းလေးမှလို့တော့ဟာလေဟိုတယ်ကနေပြီးတော့ပွဲနေရအောင်တော့မှကားနဲ့ကြိုပေးမယ်ဆိုတာမဟုတ်ဘူးရဲ့လမ်းလျှောက်ပြီးသွားပြီးတော့ဒါတပုံရိုက်ပေးမယ်အဲဖန်နေနဲ့နှုတ်ဆက်မယ် service ပေါ့နော်ခုနလည်းကလေးလေးနှစ်ယောက်ကိုကျော်ထောင်ဖန်နဲ့အာတွေ့တာနဲ့ဒီမှာအယုတ်ဝယ်ပြီးရဲ့ဆိုတော့အရင်ကသူ့ဖန်နေအတွက်သူအမြဲတမ်းတိဘယ်လိုပြောရမလဲအခုလည်းပြောပြပါဦးလားဖန်နေဘယ်လောက်ချင်တယ်ပေါ့နော်ဒါအဲ့လိုအမြဲတမ်းလဲဟုတ်ကဲ့ဒီဦးမြတ်တာသူကစေတနာဆိုလိုပါပဲကိုယ်ကိုတွေ့တယ်ကိုယ်ကိုချစ်တယ်ဆိုတာမျိုးကလေအဲဒါသူတို့စိတ်ထဲမှာရှိတယ်နော်ကိုယ့်ရဲ့အမှုပညာတွေကိုအားပေးနေတယ်ဆိုတော့မြတ်တာစိတ်ကိုကိုကကြတော့ကျွန်တော်ကညီသူကိုမဆိုပါနော်တယောက်ယောက်ကကိုယ့်အပေါ်မှာတစ်ခုခုလေးလုပ်ပေးငါဘာလောက်ထိပြန်လုပ်ပေးရမလဲဆိုတော့ဟာလေမြင်တွေ့တယ်ငါဘာပြန်လုပ်ပေးရင်ကောင်းမလဲဆိုတော့ဟာလေမြင်တွေ့အဲအဲ့လိုစိတ်လေးနဲ့ပဲပြန်နေလိုက်တာပါနော်ငါရဲ့ fan ဆို fan မရေလို့မဟုတ်ပါဘူးကိုနော်ကိုကအရန်တက်တက်လို့အားပေးနေတဲ့ဖန်ရည်လို့မဟုတ်ဘူးပေါ့နော်ပြောချင်တာခုတွေ့လို့တပ်ပုံလေးရိုက်တဲ့တခါတော့ဟိုပြောတာနေရင်ကိုကတပ်ပုံရိုက်ရင်တော့သူ့ကင်မရာထဲမှာဘလို့ပါသွားမလဲသူ့နည်းနည်းတွေ့တွေ့များရှိရမလားဆိုရယ်စိတ်လေးလည်းရှိတယ်အဲ့လိုမျိုးထိပါဟုတ်ကဲ့ညွှန်းထွေးတော့ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့